တရားဥပဒေစိုးမိုးရေးအတွက်အစိုးရအဖွဲ့အစည်းများနဲ့ဥပဒေဝန်ထမ်းများအကူအညီပေးဖို့ဘဂိုးရိုင်းဒေသကြီးအနောက်ပိုင်းပြည်မြို့မှာဆန္ဒထုတ်ဖော်မှုပြုလုပ်ခဲ့ပါတယ်။တော်ပြီးတော့တာဝန်ရှိသူတာဝန်ရှိသူတွေကိုကျွန်တော်တို့တောင်းဆိုတာပါ။ကျွန်တော်တို့အကူအညီပေးကြပါ။အစိုးရဆန္ဒထုတ်ဖော်မှုကိုပြည်မြို့ဘူးချုပ်မြင်းစီကျောက်ရုံမှာအော်တိုဝါလာ14ရက်နေ့နနက်10နာရီကနိုင်ငံရေးတက်ကြွလှုပ်ရှားသူကိုဝင်းလိုင်နဲ့အနောက်လက်ခုပ်ပင်ရွာသားအချို့ကပြုလုပ်ခဲ့ကြတာဖြစ်ပါတယ်။တရားဥပဒေစိုးမိုးရေးပြည်သူလူထုအတွက်အထူးလိုအပ်နေပါတယ်။ကျွန်တော်တို့အမှုဝင်တိုင်ကြားထားတဲ့အလွဲသုံးစားမှုကိုအမြန်ဆုံးတရားစွဲတင်နိုင်ရင်ကူညီမှုပေးကြပါ။အလွဲသုံးစားမှုပုံမှန်400ကိုအရာတရားစွဲတင်နိုင်ရင်ပြည်မြို့ဥပဒေရုံးမှတာဝန်ရှိသူများကူညီကြပါ။တိုင်ကြားထားတဲ့အမှုဟာမှန်ကန်မှုမရှိဘူးယူဆပါကကျွန်တော်တို့ကိုတည်ဆဲဥပဒေအရအရေးယူနိုင်ပါကြောင်းအစရှိတဲ့စာသားတွေကိုရေးသားထားတဲ့ V9 ဆိုင်မုတ်ကိုင်ဆောင်ကကြွေးကြော်မှုများပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒထုတ်ဖော်ခဲ့တဲ့ကိုဝင်းလိုင်ကဆန္ဒထုတ်ဖော်မှုနဲ့ပတ်သက်ပြီးအခုလိုပြောပါဗျာ။တာဝန်ရှိသူတွေတကယ်အကူအညီလိုရလို့အကူအညီတောင်းတာတာဝန်ရှိသူတွေကလည်းတာဝန်ရှိသူတွေနဲ့ကူညီသင့်ပါတယ်။ကျွန်တော်တို့ကသူများတွေနင့်နာစီစီစိတ်နဲ့ကျွန်တော်တို့လိန်လဲတိုင်တာလည်းမဟုတ်ဘူး။ကျွန်တော်ကတကယ်တကားကျွန်တော်တို့ရွာမှာဖြစ်နေတဲ့အမှန်ကန်ပြည့်စုံကျွန်တော်တို့ဥပဒေသမားတွေမဟုတ်တော့ဗျာတိတိလောက်ရေးပြီးတော့ကျွန်တော်တို့တင်တာအမှုအဲ့ဒါကိုကျွန်တော်တို့ဥပဒေသမားတွေကကူညီပေးဖို့ကျွန်တော်တို့ကတောင်းဆိုတာတကယ်လို့ဒီအမှုသာကျွန်တော်တို့ဘက်ကမှားရင်းနေတယ်ကျွန်တော်တို့လုပ်တာတွေကမှားနေတယ်ဆိုကျွန်တော်တို့တည်ဆဲဥပဒေတွေရအရေးယူလို့ရပါတယ်အားကြောင့်မို့ကျွန်တော်တို့မနေတော့ပါဗျာတကယ်ကူညီမယ်လို့ကတိပေးသွားတဲ့ဥပဒေရာချီတွေငုံနဲ့ရဲမှုတွေတို့တော့ကိုယ်တည်းတွေအားလုံးကူညီနိုင်ကြပါစေလို့ပဲကျွန်တော်ပြောချင်ပါတယ်။ဆန္ဒထုတ်ဖော်မှုအားမူလကမြို့နယ်တရားရုံးရှိမှပြုလုပ်ဖို့စီစဉ်ထားပေမဲ့လည်းငိမ့်စုစီစီမင်းစည်းကမ်းများအရာအစိုးရရုံးများရှိမှပြုလုပ်ဖို့ခွင့်မပြုခြင်းနဲ့အခြား28ချက်ကြောင့်ကြောက်ရုံမှပြောင်းလဲပြုလုပ်ရခြင်းဖြစ်ကြောင်းဆန္ဒထုတ်ဖော်သူများထံမှသိရပါဗျ။အနောက်လက်ခုပ်ပင်ကျေးရွာမီလင်းကော်မတီအဖွဲ့ဝင်များက2008ခုနှစ်မှအစတင်ကကျေးရွာရင်ရံမုံငွေများကောက်ခံခြင်းကျေးရွာအနောက်ဘက်ရှိမြေနူးကျွန်းများကိုအကွက်ရိုက်ရောင်းပြီးရံမုံငွေများရှာဖွေခြင်းတို့ကိုပြုလုပ်ခဲ့ပေမဲ့ဒီကနေ့အချိန်ထိမီလင်းခြင်းမရှိဘဲရံမုံငွေစင်းရှင်းတဲ့များကိုလည်းပြသခြင်းမရှိခဲ့ဘဲ2014ခုနှစ်မှာအမှတ်1ရဲစခန်းသို့တိုင်ကြားထားပေမဲ့အရေးယူစစ်ဆေးမှုတစ်စုံတစ်ရာမရှိကြောင်းယနေ့တိုင်ဆန္ဒထုတ်ဖော်မှုအကြိမ်ကြိမ်ပြုလုပ်နေရခြင်းဖြစ်ကြောင်းဆန္ဒထုတ်ဖော်သူများကပြောကြားခဲ့ပါသည်Thank you.